မင်္ဂလာပါ Northern City ကနေကြိုဆိုပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော်တို့ JavaScript နဲ့ Parcel Game ဘယ်လိုလုပ်ရဆိုတာကိုပထမပထမအပိုင်းနေနဲ့ကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ဒုတိယအပိုင်းမှာတော့ကျွန်တော်တို့ပုံလေးနေနဲ့ပို့ပြီးတော့စေဝင်စားနော် Upgrade Version ကိုဆက်လက်ပြီးတော့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဆိုတော့ Parcel Game ကရိုးရိုးလေးပါဒါပေမဲ့ Programming Background ရှိဖို့တော့လိုတယ်ပေါ့နော်ရိုးရိုး Application တွေကဘာလို့မဆိုနော်တူလုံးကလို့ဒီ application တွေကိုရေးဆွဲနိုင်တယ်တိတ်ပြီးတော့အားဆိုင်ရမှာလို့ပဲဒါပေမဲ့ game ရဲ့ထူးခြားချက်ကစိန်ခေါ်မှုတွေပါပါတယ်နော်ဒီ ID တမားတွေအတွက်ဆိုရင် logic တွေရှုပ်ထွေးတယ်ပြီးတော့သူ့ရဲ့ game ရဲ့သဘောတရားတွေကိုနားလည်ဖို့လိုတယ်ပြီးတော့ back programming ကိုလည်းPPCC လေ့လာထားဖို့လိုတယ်ရိုးရိုး application တွေဆိုကျွန်တော်တို့ web design ဆိုရင်မလုပ်မလဲ copy paste နဲ့ပဲပြီးတာများတာကိုပြီးတော့ဟိုစာဖတ်တယ်လို့ပဲလိုက်လို့ပြီးအဆင်ပြေသွားတာမျိုးရှိတယ်ဂိမ်းမှာကြတော့အဲ့ဒီနော်ဟို pub ဒါတွေထက်perform အား site အားကိုနည်းနည်းပို့ပြီး site ပို့လို့တာပေါ့နော်ရိုးရိုး application စောက်တာနဲ့မတူဘူးနည်းနည်းအချိန်ပို့ပေးရတယ်ဒါကြောင့်ဂိမ်းကြီးတာကပို့ပြီးစိန်ခေါ်မှုများတယ်လို့ပြောလို့ရတယ်ဆိုတော့ဒီဂိမ်းကိုနော်ဒီဂိမ်းကတော့အလွယ်ဆုံး game တွေပါဒီမှာ parcel logic တွေရှိတယ်နားလည်ရမယ်ဒုတိယပိုင်းတော့ coding ပေါ့နော် coding ကတော့ java နဲ့ရေးလို့ရတယ် c sharp နဲ့ရေးလို့ရတယ် javascript နဲ့ရေးလို့ရတယ်ရေးလို့ရတယ်ကတော့အများကြီးပဲ programming languages မှာနော် python နဲ့လည်းရေးလို့ရတယ် c++ နဲ့ရေးလို့ရတယ်ကိုကြိုက်တာနဲ့ရေးလို့ရတယ်အခုကျွန်တော်ကြောင်းသားဆို java c sharp နဲ့ကျန်တဲ့နော် course ဒီမှာတို့ရေးတာတွေ့တယ်ဒါပေမဲ့အခုကျွန်တော်ကတော့ဒီ web version ပေါ့ဒီမှာJavaScript เนาะ jQuery เนี่ยเยียบะต้อมเลยยูๆ JavaScript เนี่ยแหละยีรู้อ่ะเนาะ ES6 JavaScript standard หัวเนี่ยยีรู้อ่ะทําไมดีมา jQuery เนี่ยสุปูพี่เลยกูบาได้สรอกดีมาเข้าเลยมั้ยอะกูตู logic ก็บะโลแล้วสรอกดีคีย์ป่ะเนาะดีคีย์ชื่อได้เนี่ยส่วนยีคีย์ก็คือ position ป่ะเนาะ position ก็ดีมา1 2 3 4 5 6 7 8 9ป่ะเนาะ6กว่าชื่อได้position เนี่ยအခုဒီမှာမြင်နေရတဲ့เนาะ1တို့ key တို့ဓာတ်တွေကို label လို့ခေါ်တယ်เนาะ label နဲ့ position နဲ့เนาะခွဲခြားတက်ဖို့လိုတယ်ဆိုတော့ position ဆိုတာကအသေးရှိနေတဲ့ position မှာဒီမှာ6ခွက်ပဲရှိတယ်အဲ့ဒီ6ခွက်ပုံမှာဒီ label 1 2 3တွေကအပြောင်းအလဲရှိမယ်အဲ့ဒါကိုကျွန်တော်တို့က program เนาะ program နဲ့ထိန်းချုပ်ပြီးတော့ကစားတော့မှာဖြစ်ပါတယ်ဆိုတော့အဓိကတော့ swapping လုပ်တာเนาะ swap ဆိုတာကဒီ key ဆိုတဲ့ဒီဒုတိယခလုတ်ထဲက key ဆိုတဲ့စာသားကဒီပထမခလုတ်ကိုလာရမယ်ဒီ1ဆိုတဲ့ label ကဒုတိယ button တွေကိုအဲ့လိုအလဲအလဲလုပ်ပြီးတော့ swap လုပ်ခေါ်တယ်เนาะဘယ်လို swap လုပ်မလဲဆိုတော့ key is in the button 2เนาะ key ဆိုတဲ့ label ကဘယ်မှာရှိနေလဲဒုတိယ button ဒုတိယ position မှာရှိနေတို့ကြောင့်ဒီ2နဲ့ swap လုပ်လို့ရတဲ့เนาะနေရာတွေကဘာတွေလဲ1ရယ်ဒီ5ရဲ့3ရဲ့เนาะဒီ3နေရာက swap လုပ်လို့ရတယ်เนาะဆိုတော့အဲ့ဒါကိုမှတ်ထားဒီ key ပေါ်မူတည်ပြီးကျွန်တော်တို့ကအလဲအလဲလုပ်တယ်เนาะ swap လုပ်တယ်ဆိုတော့ဒုတိယဒါကိုပြန်ကြည့်ငယ်ရွေး key ကဒီခလဲမှာရောက်ရင် swap လုပ်လို့ရတာပါဖြစ်မလဲဒုတိယရဲ့ဒီဘက် B တိုက်6เนาะ position 6ရဲ့ position 4ရဲ့ position 8ရဲ့เนาะ2 4 6 x ဒီ၄နေရာနဲ့လဲလဲလို့ရပါတယ်အကယ်၍ key ကဒီ6နေရာမှာရောက်ပေလို့ပါတယ်နဲ့လဲလို့ရမလဲ3ရယ်5ရယ်6ရယ်နော်ဆိုတော့6ထဲမှာဒီ6ဆိုတဲ့ position ထဲမှာ key ရောက်မယ်အဆိုရင်ကျွန်တော်တို့ဒါအင်တာမလွယ်ကူတယ်နော်ဆိုအခုလက်တွေ့ဘိုင်းကိုကျွန်တော်တို့တွားကြမယ်ပထမဆုံးကျွန်တော် UI ဆောက်ပြမယ်ပြီးတော့မှဒီ jQuery basic လေးနည်းနည်းပြောပြမယ်ပြီးတော့ဒီຢာလေးကိုနော်ပြီးအောင်ကျွန်တော်တို့ဆက်ပြီးလုပ်ကြ Okay เนาะဆိုတော့လက်တွေ့ဘိုင်းကိုကျွန်တော်တို့တွားကြည့်အောင် Okay ကျွန်တော်ဒီမှာ folder တစ်ခုစောက်လိုက်မယ်เนาะ parcel game game 1 ပေါ့เนาะ parcel game 1 game 2မှာတပ်ပုံနေနဲ့ပြန်လုပ်ပြပေးမယ်နော်ဘာလို့ရှိမလဲဆို parcel ထဲမှာကျွန်တော် folder စောက်လိုက်เนาะ css javascript ပေါ့เนาะfolder ကို js okay so right click ဒါကမှ control s အဲ့ဒီမှာ puzzle1.html ပြင်လိုက်နော် html puzzle game version 1ပါနော်
version 1 2 3 ป่ะ version 2 จ้ะ double เนี่ยปูပြီးတော့ဆွဲဆောင်မှုရှိအောင် version 3ဆိုရင်ကျွန်တော် score ပေါ့เนาะပြီးတော့အခုဒါက 3 by 3တချို့အဲစိတ်ဝင်စားတဲ့အဲလူတွေကတော့เนาะ16 quad တို့အဲ့လိုလိုအစစ်စစ်သွားလို့ရတယ် level တွေမြင့်ပေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ ID လောကသားတွေကတော့ဒီ game တွေကိုများများရေးချင်းအဖြစ်ကျွန်တော် programming မှာပို့ပြီးတော့เนาะအခြေခံတွေကို solid foundation မှာဒီအခြေခံကောင်းကောင်းလေးဖြစ်ချင်တော့ဒါလေးတွေကို practice လုပ်ဖို့လည်းလိုမယ်ထင်ပါတယ်ဆိုတော့ခုနကျွန်တော်ပြောသလိုပဲဒီ logic challenges တွေเนาะ application ရေးတဲ့အခါမှာတခါတလေလွယ်တာပဲ live လုပ်တဲ့လူတွေကဘာဖြစ်လဲဆိုတော့အဆင်မပြေဘူး troubleshooting မှာเนาะဆိုတော့ကိုယ့်ကိုယ်overload เนาะ over learning load ကိုရ overload เนาะကိုလုံနိုင်တာထက်ဥမာတာမအဖြစ်ကျွန်တော်တို့ကပေါင်20အလေးကိုပဲမအနေနဲ့လူကဘာဖြစ်လဲပေါင်25 30သွားမလို့ရှင်အရန်ခက်ခဲလို့ခံစားရတယ်ဒါပေမဲ့အဲ့ဒီကိုမနိုင်ပေမဲ့ဒါလစ်ကျင့်တဲ့ဟာမျိုးလို့ကျွန်တော်တို့လိုအပ်တယ်เนาะအဲ့လိုမျိုးအခုလိုပေါ့စိန်ခေါ်မှုတွေပါတဲ့လေ့ကျင့်ခံမျိုးများများလုပ်တဲ့လူကတာမန် application တွေဆိုကိုတွက်ကအရန်လွယ်သွားပြီเนาะအဲ့တော့ကိုကပေါင်90ကိုမနိုင်ဘူးဒါပေမဲ့လေ့ကျင့်နေဘာဖြစ်သွားနောက်ပိုင်းပေါင်20သူများတာမနိုင်တဲ့အရာတွေကိုက AECC မနိုင်အဲ့လိုပဲဒီမှာเนาะ training တွေကိုကိုဖတာကိုเนาะနည်းနည်းခက်ခဲတဲ့ဟာတွေကိုပဲရွေးတက်ဖို့လိုတယ်လွယ်တဲ့ဟာတွေပဲ live လုပ်တာမျိုးမဟုတ်ပဲねเนาะဆိုလို့ရှင်ပို့ပြီးတော့အခွင့်အရေးကကိုပတ်များလာမှာเนาะဆိုရင်အခုဒီမှာကျွန်တော် interface เนาะ user interface ဆောက်လိုက်မယ်ဒါဆိုဒီမှာmy style လို့ရေးလိုက်မယ်တမမို့ကိုချိန်တာရေးပါ my style and then interface အတွက်အခုဒီ interface မှာကျွန်တော်က class container လို့ပဲရေးလိုက်နော်ဒါ yoyo css နဲ့မှာ bootstrap ကျွန်တော်မတုံးဘူးပြီးဒါက t class row လို့ပြောလိုက်နော်ဆိုတော့ row ထဲမှာဒါကျွန်တော်တို့က clock 3ခုရှိမှာเนาะ button 1 2 3 4ပေါ့နော်ဒါတော့ scale 1 2 3အဲ့ဆိုတော့ row 3ခုရှိမယ် copy paste เนาะ6ခုရှိမှာเนาะတခုလောလောဆယ်ကျွန်တော်ကဒုတိယကို key လုပ်ထားလိုက်မယ်เนาะကိုကြိုက်တဲ့နေရာကို key လုပ်ပါ3เนาะ5เนาะ4ဒီမှာကိုကြိုက်တာထည့်ပါဆိုတော့ eight ရှစ်တိပဲရှိမှာပေါ့နော်တင်းနှစ်3နှစ်နော်4 5 6နော် 5 ပြီးတော့ဒီ6မရှိသေးဘူး7မရှိသေးဘူးโอเคနော်ဒါဆိုတင်းနှစ်3 5 6 8ကိုကျွန်တော်ထည့်ထားလိုက်ဆိုဒါက UI အပိုင်းကိုကျွန်တော်အလွယ်ဆုံးနဲ့စောက်ပြတာဖြစ်ပါတယ်အခုဒီမှာမြင်တဲ့အတိုင်းပဲဒါကြည့်လို့မလောက်ဘောလေကြည့်လို့လောက်အောင် CSS လေးနဲ့ကျွန်တော် control လုပ်လိုက်မယ်ဆိုရင် container class ရော container container ထဲမှာ display ပေါ့နော် flex နော် flex ကိုထည့်လိုက်မယ်ပြီးရင် dot row row ထဲမှာ display နော် flex ပဲထည့်လိုက်နော် row ထဲမှာကျွန်တော်က direction ပေါ့ flex direction နော် flex direction က row လို့ထည့်လိုက်နော်ဒီမှာကြတော့okay container ကို block လို့ပဲတုံးလိုက်နော်ပြီးတော့ okay container ကို block လို့ပဲတုံးလိုက်မယ်ဆိုတချက်ကြည့်အောင်နော်ဘယ်လိုအနေထားရှိလဲ okay ဆိုကျွန်တော်တို့ကမချိတ်ရသေးဘူးဆိုတော့ဒီမှာ link oops sorry link ထဲမှာ css link down mystyle.css javascript တဲ့ထဲအောင်နော်လောလောဆယ်က c script ဒါဒီမှာ jquery ကို online ကနေတောင်းပြီးတော့ထည့်အောင်ဟုတ်လား src ဒီမှာ jjs ဒီတော့ jquery.min.js နော်တော့ jquery နဲ့ css ကို internet ပြီးတော့ game ကို pc ရေးပြီးသွားပြီဆိုကျွန်တော်တို့ android နော် APK နဲ့ထုတ်လုပ်လို့ရတယ်ဆိုတော့နော်အဲ့ဒါကတော့ကျွန်တော်လုံခဲ့တဲ့ဗီဒီယိုတွေမှာကျွန်တော်ရှင်းပြသွားတာဖြစ်ပါတယ်ဆိုတော့အခုဒါဆိုရင်ပုံတော့နည်းနည်းပေါ်လာမယ်ထင်ပါတယ်โอเคနော်ဒါ fit ဖြစ်နေဒါပေမဲ့သူ့ရဲ့ဟိုဟာကိုကျွန်တော်ကမခဲရသေးဘူးနော်ဆိုတော့
ตัวเย่ dimension dimension กับปัตตานะปัตตานก็ width ใน height ก็เตียสีเป็นตามนั่นเลยนะเตียสีตามนั่นเลยไหมเสร็จแล้วส่วนเนื้อจีโร่สิ่งใดได้รู้เท่าไหร่ so จำนวนกับ text content align นะAlign items, align item, huh? Senta telan, huh? Okay. Okay, you know ni ma, justify content, no? Senta, lo taman lang, huh? So, right, the flex, no? Flex, CSS, di aro, you know, ho shiga video ni ma, shim jake la na, tu ni, no? Ani ma, CSS.lesson นี่มาจีโร่ยาวเลย flex นะแต่มาโม W3 school ที่มาเลชีบาร์เลย flex นะ property เนี่ยพัฒนา CSS กัน so เนี่ยโอเคนะแต่สุขเลวยาวตัวบีถ้าจีจินเนี่ยจะนอนเบียงาเซลเอาลูกจีอย่างนะแต่มาโมเนี่ยยาวโอ้ใจเด็ดอยู่สัตว์เสียใจนะเนี่ยดีโอเค good แต่ส่วนใหญ่ถ้า UI ไปงานเราจะทำรู้นะnow ดูดิอ่ะไปมาจนเราดีมาปูนี่สาธุเลยมั้ย Photoshop มาจนเราโอ้ไปไปมีเราดีมาเก่งกันนั่นเนี่ยมาแต่แม้ beginner เลยตัวก็เราดีเลเจนด์ครับโอ้ยิน practice location เนี่ยดี logic ก็ concept มีด้วยส่วนยังดี game ลูกตัดเด็ดดูกะจันเนี่ยอุ้มมา memory game นี่อันย้ายไปตัวเร่หาเรื่องสาอะไรเดาไม่รู้ก่อนเนาะอันย้ายไป board game นี่จนเราใช้เซตอีมิวมิวถุนมีเราก็สาลุยเนาะถุนลุยาเลยทุลุลุยาเราจะดูดีเกมเลยสิเกมเนี่ยด้วยไปเนาะสิเราพอดีจันนก็ดีกี้ก็คนอาชิมยาได้ไหมกี้ดีวันก็นึกไล่ลูกชิมบาพิมเลยดีกี้ก็ดีวันเนี่ยมาลามะวันก็ดีกี้เนี่ยมาสาธุตัวมันสิเราเงื่อนงาเราจะช่วยดีก็จะบุ้มมาบ่ดีอาก็มาสีท้าบุ้มแต่ทีนี้ต้องเลสีด้วยนายน้อยบ่เออเว้ยจนเราปูนี่ก็ชกเช่าเข้าลูกท่าเลยตู้ไอ้ดีแบบมาเนาะปูอันใดก็ติสีไลท์ดีสโลชินแบบเจ้าตายเนี่ยดีเกมอ่ะปีกว่าเนาะตู้ตู้เว้ยละกูดีลอจิกก็จนเราอ่ะถ้าสวอปลูกไปอยู่กูดีกี้ดูดิอ่ะขลุ่นเนี่ยดีลีเบนเนี่ยเล่นลุยอะไรลีลีเนี่ยโตเนี่ยติอ่ะติก็ดีกว่าลานึงเนี่ยพี่ว่าลีก็เลยดีกว่าลานเนาะเนกลุยอ่ะแกยังดีงาโก้เช็ดตัวตอนเนี่ยลงมือลงเนาะบาลูเลยกี้ก็ดูดิอ่ะเนี่ยมันชีโอเคนะคอนเซ็ปต์ว่าคุณอะไรจะเนาะอัตเตอร์เซชันจะไปเลยสรุปว่ากู JavaScript นะ JavaScript ตัวจะนรกอ่ะนะ JavaScript ตัว jQuery download เนาะสรุป jQuery download กูจะได้ version ก็ download มาส่วนยัง jQuery ก็ตัว download เองดิจะนอรดิดาวน์โหลดอันคอมเพรสเวอร์ชันเนาะดาลีโอคอปี้พี่เห็นไปเลยโอเคมั้ยโน้ตแพดโน้ตแพดโอเคมั้ยพี่เห็นเพจพี่เห็นคอนโทรล S ตั้งเลยเนาะพี่เห็นพาสเวิร์ดเกมเนี่ยก็ตั้งมาเนาะแล้วมา JS JS เนี่ยมา jQuery .min .js ตัวตั้งนะเนาะ jQuery .min นามเอ่อ jQuery .js เลยอ่ะเนาะอันนี้ก็ไลบรารีอ่ะโลเคลโลเคมายောက်ตัวผู้ไปเลยสรุปอะคูเนี่ยในไทม์เนี่ยเนาะ jQuery ตัวยောက်นี่ดาวน์ท่าเลยเนาะสรุป jQuery อลุลุได้ไม่ลุสรุปว่าเราเนาะเรารันจีมาติเนาะสรุปเราก็ที่มา my js เนาะแต่มาพาสเวิร์ด js ตัวคู่สอนเนาะสรุป buzz password .js เนาะ javascript find the find โหลดไลบรารีเนาะအခုဒီမှာကျွန်တော်တို့ဘာလုပ်ပြဖို့လို့လဲဆို ID တော့မဟုတ် class เนาะကိုကြိုက်တာပြလို့ရတယ် class ဆိုပြီး btn 1 2 3 4เนาะနာမည်ပေးရမယ် ID ပေးလိုက်ရနော်ဆို class ပေးလိုက်ရတယ်ကြိုက်တာပြပါဆိုဒါရီရတော့အသေးပေါ့เนาะသူ position ဖြစ်ပါတယ် button 1 2 3 4တချို့ online tutorial တွေမှာကြည့်เนาะ ID နဲ့ပေးထားအကောင့်ပေးလိုက်မယ်အဲကျွန်တော်ကတော့ class ပေးလိုက်တယ်ကြိုက်တာပေးပါပြတ်တာမရှိဘူးဆိုတော့တင်းနေတော့ဒါက structure A နော်ဒါအသေးเนาะဒါ position ခုနကျွန်တော်ပြောထားတဲ့ position programming မှာဒါကိုသုံးမှာမလို့
จะโกคูชีเนโกคูชีเนาะอภิมาตุเลเวลเนี่ยชิคูไปชีเนาะบาจองแล้วสุดตะคูอ่ะกีบ่ยาတော့พี่ดิเกมมาดิกีโหจ้ะတော့แบลงค์ลงท่าได้แต่มันไม่ทูช่าได้ปုံนี้ตะคูตัวลงท่าได้ด้วยอ่ะเนาะสรอกูกีเนี่ยกันได้คลุชิคูป่ะเนาะอารมณ์ป้อง6คู่14คู่แล้วลงๆยายเนาะ14คู่25คู่เนาะไอ้หลูตั้วลงยายโอเคအဲ့ဆိုရင် parcel မှာကျွန်တော်တို့ JavaScript เนาะအလုပ်လုပ်လားမလုပ်လားเนาะ jQuery ပြီးရင်နောက်တစ်ခုကဘာလို့လဲ parcel เนาะ parcel js เนาะ parcel parcel okay parcel parcel ရဲ့ library အားလုံးထည့်เนาะဆိုဒီ cloud ကိုနှိပ်လိုက်လို့ရှင်အလုပ်လုပ်သလားเนาะသူ့ရဲ့ javascript jQuery basic ကိုကျွန်တော်တို့တည်ရမယ်ဆိုတော့ jQuery ရဲ့သင်္ကေတလေးကအဲ့ဒါဖြစ်ပါတယ် document dot no function no ready ပေါ့ ready ပြီးရင်ကျွန်တော်တို့ကဒီလိုလေးလုပ်မယ်ပြီးရင် config okay နော်ဆိုတော့ ready okay sorry ဒီမှာနော်ready fun f-u-n-c-t-i ready okay function okay sorry ready hello pm no pm ready pm dima function okay that's it man right no soအခုဒါဆိုရင် ready ဖြစ်နေပြီ sorry ဒီ dollar sign ကjQuery ရေးတယ်နော်အဟောင်း version အဟောင်းနေမှာဆိုတော့အခုနောက်ပိုင်းကျတော့ဒီ upgrade version နေမှာကျတော့ dollar sign ဆိုရင်ဒါ jQuery ကိုပြောတာဖြစ်ပါတယ်နော် jQuery တို့ ajax တို့ကကျွန်တော်တို့ဒီ javascript library တွေပေါ့နော် json တို့ပါရှိတယ်လေ javascript ကနေမွေးပွားလာတဲ့ languages တွေနော် vue တို့ react တို့ဆိုတော့ယိုယိုเนาะ CS6 JavaScript ကတော့မကြိုက်ပေမဲ့ကျွန်တော်တို့သုံးရတဲ့အနေအထားမှာရှိတယ် JavaScript နောက်အခု global trend ကိုကြည့်မယ်ဆိုရင် JavaScript နဲ့ Python ကထိပ်ဆုံးမှာရှိလိမ့်မယ်။ဘာလို့ဆိုတော့ကျွန်တော်တို့ application development တော်တော်များများ developer တွေမကြိုက်ပေမဲ့သုံးရတဲ့အချိန်တွေအများကြီးရှိတယ်။နောက်အခုမြင်တဲ့အတိုင်းပဲသူကတခြား java တို့ c sharp တို့လိုတည်တံ့ compiler မလိုဘဲနဲ့ computer ရှိတဲ့နေရာမှာတခါတည်းနဲ့ဟိုလုပ်ချင်တာတွေအကုန်လုပ်လို့ရတယ်เนาะရေးရှိတဲ့နေရာမှာငါရှိတယ်လို့ပေါ့အရန်ကိုအဆင်ပြေတယ်ပြီးတော့ကျွန်တော်တို့ programmer တွေတော်တော်များများမကြိုက်ပေမဲ့တုံးနေရတယ်เนาะဒီနေ့စဉ်ကျွန်တော်တို့ဖြတ်တန်းရတယ်ဘဝဆို java script ကတော့အခေါ်မလဲကိုမကြိုက်ပေမဲ့ကြည့်တွေ့နေရတဲ့ language တခုလို့ကျွန်တော်မြင်တယ်အခုနောက်ဆိုရင်ပို့ပြီးတော့အသုံးများလာဖို့လည်းရှိတယ်ဘာလို့လဲဆိုတော့အခု JavaScript နော်အနေအထားမှာ AI နော် deep learning အကုန်လုံး desktop programming ကအစားအခုဒီနေရာယူလာတာဖြစ်တယ်နော်အရင်တုန်းကတော့ဒီ front end နော် client scripting animation တွေလောက်တော့ပဲတုံးခဲ့ပြီမဲ့အခုတော့အဲ့လိုမဟုတ်တော့နော် Node.js ထွက်လာကြတဲ့က back endအခုဆို desktop application တွေအစတူနဲ့ဆောက်လာတော့တွေ့ရဆိုတော့အခုဒီမှာကျွန်တော်တို့အလုပ်လုပ်ပြီလားတစ်ချက်ကြည့်အောင်နော်ဆိုတော့ဒီမှာကျွန်တော်တို့ကအခုဒီမှာပထမခလုတ်ကိုကျွန်တော်စမ်းမယ်နော် btn1 တို့ကျွန်တော်ပါလဲ class နဲ့ကြီးညာခဲ့တယ်တချို့ id နဲ့ကြီးညာတဲ့လူကတော့ဒီ hash ပေါ့နော် css လို့ပဲအခုဒါ dot ပြီးရင် click clickပြန်ခုနလိုပဲ ready ခုနလိုက ready တုံးနေအခု function တုံးနော် so okay ဒါဆိုရင်ကျွန်တော်တို့ဒီနော်ဒီ cloud နော်ဒီ cloud ကိုနှိပ်တလားနော်နှိပ်တယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပြမလဲ alert ပြပေးမယ်နော်ဒီ javascript alert you click on utp button 1နော်အဲ့ဒါလေးထွက်လာပြီဆိုဒါကျွန်တော်တို့ရဲ့နော်ဒီ library ဒီနော်ဒီ jQuery ကြည့်လို့ jQuery မရှိဘူးဆိုရင်အဲ့
ไอ้ดีตายะลุลุมามาพบดีดอลลาร์ไซน์กับดูตีมามาพบ so จะเชลล์จีจีอ่ะเนาะ right click browser so จะโน้ตเอาเข้าเลยเนาะเข้าเลยเลยเชื่อดาส่วนยู click on button one นะ so ดาสินจีด้อยลุเบลุยาเอาเนาะอารมณ์สินจีที่อินดานเนลก็เลยโอเคยุ้ยจะโน้ตก็เนาะ button 2 อ่ะ key โอ้ so button 2 button 2 โอ้ next ละจิตีจริงเนาะเข้าเลยมั้ย you click on button 2 ตามมาหมดเลย key button เนาะ on key button so นี่ถ้าเนาะ the function jQuery function ก็บ่รู้ต้องอ่ะเลยสรุปก็ชี้ปะไปเลยเนาะอฉีกัน function นี้ဖြစ်ไปได้แล้วตบป่าวอย่าง the game ก็ปี้ต่อเนาะSo you click on key button here. Now collection you click on button 1. So in tama no assembly le lwe ku. So ro aku chanaro no di key ne no di key ne di 1 ko niya le pya ma. Ba chain ma chanaw 1 ko khaw lai lo shin. Hou bi no 1 ko khaw lai lo shin. Key ga di 1 niya ma yauk ta ma. 1 ga di key niya ma yauk. So yin chanaro ba lou ya ma le. No button 1 ko click lai lo shin.เนาะคีย์อ่ะเป็นนามอ่ะชื่อได้เลยสรุป swap เนาะตัว button 1ကိုเข้าไล่တဲ့ချိန်เนาะเข้าไล่တဲ့ချိန်คีย์อ่ะเป็นนามอ่ะชื่อคีย์อ่ะဒုတိယနေရာမှာရှိနိုင်တယ်ဒါမှမဟုတ်လို့ရှင်4ပေါ့เนาะ position 4မှာလည်းရှိနိုင် possibility ပေါ့ဖြစ်နိုင်ခြေကနှစ်ခုပဲရှိရဲ့အဲ့ဒါကိုပဲရေးပေးရမယ်เนาะဒီကွတ်ဆိုတော့ကျွန်တော်က if เนาะ if ဒါကjquery .btn 2ထဲမှာရှင်းရှင်းပေါ့เนาะမရှိရင်4ထဲမှာရှိရှိရင်ရှိခဲ့မယ်ဆိုရင်တော့နေရာ swap လုပ်ပေးရမယ်အဲ့ဒါလွယ်လွယ်လေးပဲ .txt text เนาะ text function နဲ့ကျွန်တော်ယူလိုက်တယ်ပြီးတော့ key ဆိုတဲ့စကားလုံးကအဲ့ဒီဒုတိယ button မှာရှိသလားเนาะရှိတယ်ဆိုရင် swap ဟုတ်ပြီเนาะ swap ဘာလုပ်ပေးရမလဲအဲ့ဒီdollar sign ไอ้ดิคลุบป่ะเนาะ1เนี่ย2โหป่ะเนาะสรุป dot btn 1 cloud เนี่ย comma dollar sign อีดุติยะคลุบ dot btn 2 btn 1 เนี่ย2โหป่ะลงไปอ่ะแล้ว swap ดิ swap เนาะชื่อได้ဆိုရင် swap ลงไปอ่ะโอเคเนาะอดิเบก็ if key is in button 2 ba no button position 2 ba no position 2 button machine lo shin ba lou pi ya ma swap swap them ba no okay so da le ko tabo pao ya ko da swap function ko jano call han no so yin di thain ma mae boun anin ne jano ba yin plai ma le so function swap ko da yin lai noအဲ့ဆိုရင်တခုက click button ပေါ့နော်အာ click button ခောက်တဲ့ cloud နဲ့နောက်တစ်ခုက click button နဲ့နောက်တစ်ခုက key button ဆိုပြီးနော်ကျွန်တော်နော် key button key b kb ပေါ့နော် cb နဲ့ kb ကို swap လုပ်ပေးရမယ်ဆိုတော့ swap လုပ်တာကဥမာနော်အာ kb ထဲက data ကိုပဲတဲ့ကိုပို့ပေးရမယ် key ကိုအဲ့ဒီ click tag ကိုပို့ပြန် cd dot text tag ကို click နော် click လိုက်တဲ့ tag ကိုဘာဝင်လာမလဲဆိုတော့ okay so okay ဆိုရင်ကျွန်တော်က cb နော် cb click လိုက်တဲ့ tag ကို key ဆိုတဲ့ဟာကို assign လုပ်လိုက်တယ်ပြီးတော့ key နော် key tag ကိုကြတော့key တဲ့ကိုကြတော့ဟောပြောင်းပြန်ဖြစ်သွားတယ်เนาะ key တဲ့ကိုအရင်ထည့်ရမလား key တဲ့ကိုအရင်ထည့်ရမယ် ab.text အဲ့ဒီเนาะ key ရှိနေတဲ့နေရာထဲမှာကျွန်တော်ကအဲ့ဒီဘာကိုထည့်မလဲ click လိုက်တဲ့ data เนาะ click လိုက်တဲ့ label click လိုက်တဲ့ button ရဲ့ label အဲ့မှာ5ချင်းရှိမှ10ချင်းရှိမှရှိတဲ့ဟာကိုအဲ့ဒီ key label ရှိတဲ့နေရာမှာအစားထိုးလိုက်နော်အခုဒီကိစ္စမှာဆိုကျွန်တော် 1 ကအဲ့ဒီ key ဆိုတဲ့နေရာလေးဝင်သွားမယ်ပြီးတော့ 1 ထဲမှာ key ဆိုတဲ့စလုံးကပြန်ဝင်လာအဲ့ဒါကို swap လုပ်ပြလို့ဟုတ်ကဲ့နော်တကယ်အဆင်ပြေပြီလားတစ်ချက်ကြည့်ရအောင်
save แต่จะนอนที่มาเนาะติดกูเข้าไล่ลูกชิ้นมากี่วันละเนาะที่แบบกะวันแต่ส่วนใหญ่จะนอนอย่างโกดิงอ่ะมันอะไรเนาะสรุปกูจะนอนกะที่ดูดีอาคลุกกูเปลี่ยนเองเนาะดูดีอาคลุกจะเปลี่ยนสัญญาเมื่อสรุปใช่สรุปที่ปัตตมาคลุกจะสัญญามากะเป็นคู่เลยเนาะ copy สรุปแล้วเนาะ paste ดูดีอาคลุกจะสัญญามากะเนาะดูดีอาคลุกมา one มากี่ชิ้นเองแค่ยังเนาะเน้นเนี่ยติดกูเปลี่ยนสวอปลงไปนะ is in position one swap themสุดามันลาดเช็ดที่อ่ะนะดาสินดีแล้วก็เข้าไปนะอะคู่กี่กับเต็มมาชินีนะแต่ส่วนยังกี่กับเต็มมาชินีตัวเนี้ยเข้าลุยอะไรวันยังโฟยังไปเข้าลุยนะคนนั้นจะน้องเปลี่ยนไปเนาะเข้าไล่ลุชินวันกูเข้าไล่ลุชินไปมายาวลำเลยกี่กับวันเนี้ยกูยาวลำมามีเนาะแล้วจะน้องว่าตัวยังเข้าอีกแต่ส่วนยังคุณยังเนี้ยตายไหมสินดีก็เข้าไปนะสุดคู่จะน้องดีเลคุณยาวกี่บ่ทีกี้เนี่ยตัวเนี่ยสวอปลงเลยอ่ะถ้าส่วนจันทร์นรกอ่ะนะถ้าส่วนทีลูเลลูอ่ะนะทีกี้กับปัตมาคลุมาชินิแค่ยังนะกี้กับปัตมาคลุมาชินิแค่ยังตัวเย่ตัวเย่แบบนี้เลยอ่ะถ้าส่วนที่ว่าลงบุลงโอเคนะถ้าส่วนยังอะมันนะปัตตันวันกูคลิกเข้าเลยใช่กี้กับดีมาเลชินัยเนี่ยดีมาเลชินโอเคนะso yeah okay now else if now club tip the channel senza no else if five what no two got or four dollar sign dot btn four machine solution dot text media label what equal key ဖြစ်နေခဲ့ရင်မလုပ်ဘူးလဲ swap လုပ်လိုက်ရဲလွယ်နေswap dollar sign dot btn นะbtn one but not collected dollar sign dot btn four every line simply ดอลนะถ้าสมมุติ club ติดอย่าง possibility the possible swap ดีกันนะคู่เวชีเนาะประตันติดเนาะ2เนี่ยกี้ผิดแค่เลยใช่1เนี่ยกี้ผิดแค่เลยใช่ส่วน2ตัวเปลี่ยนสรรษา2มาก็3คู่ใช่เนาะสรุป2ก็เข้าแค่เลยใช่เนาะที่2ก็ครบนะโอเคส่วน2ที่กี้อ่ะที่มายกนี้กี่ก็1มาใช่ล่ะปัตตัน2เนาะปัตตัน2กูเข้าไล่ได้ค่ะปัตตัน2เข้าไล่ได้ค่ะกี่ก็ที่มาใช่ล่ะนะชื่อ swap ลงไปไม่ใช่มึงหรอกส่วนยังเราก็โอเค1ก็เข้าได้คําว่าดีมาใช่ไหนเนี่ยใช่ไม่ใช่รู้สึกว่ากี้อ่ะดีมาไม่ใช่รู้สึกว่าสวอปไม่ผิดเนาะคือเสร็จยีตัวอย่างส่วนยิง2จะสนใจมั้ยส่วนยิง else if เนี่ยตัวเนาะ dollar sign 5ป่ะเนาะ btn 5 dot text ก็เนาะกี้ผิดแค่มั้ยส่วนยิงอัลเลียมนะ swap ลงไปอ่ะนะทีละ else if dollar sign dot btn3 ก็ key ผิดแค่เปลี่ยนๆไหนเนาะเปลี่ยนไหนฉิ text ไปถูก key ผิดแค่ไม่สวยทีมันแล้วปะลงไปอ่ะนะ swap ลงไปนะ copy swap ส่วนยังดากัดนะ2เนี่ย5เนี่ย swap ลงไปอ่ะนะ2เนี่ย3เนี่ย swap ลงไปโอเคส่วนยังเอาเพชรไล่ลํานะจีอ่ะชุบสรุปคลุกติดด้วยเนาะคลุกปฐมคลุกด้วยขึ้นไหนเนี่ยกี้เลยก็เนี่ยๆไว้ใช่เลยเบ้ก็ไอ้ออกก็ไอ้เนาะอีคลุกดุติยะเนี่ยมา
ดูดิอาคลุกจะพี่ไหนเนี่ยกี่เดียวประมาณสี่ไหนเนี่ยกี่เดียวปีปัดเลยนะปีปัดเลยแต่เด็กส่วนนี้อะไรมาตีเนี่ยโตเนี่ยนายนะสวัสดีปีนี้คู่เราอปอเอาหลุดแล้วนี่เนี่ยทำให้เป็นรำชินนะสุดแล้วก็แล้วตัดยาคลุกจะใส่ยังเนาะก๊อปปี้ตัดยาคลุกในเด็กขามาพี่ไหนเนี่ยหายยาโตพี่ไหนนะอ๋อเบียสอรี่นี่พี่ไหนเนี่ยลีพี่ไหนครับนะสระนะสระตรงตรงนะนี่พี่ไหนเนี่ยลีพี่ไหนนักคู่ไปพี่ไหนกันละจานามันมียี่ดอกสระตรงเนี่ยนักคู่ลีเนี่ยนะลีเนี่ยนั่นลีเข้าได้คำอ่ะขึ้นไหนนะครับเนาะอปอซงก็ปฐมอคลุขึ้นไหนเนี่ยนี่တော့ออกซงก็7ป่ะเนาะ7คลุขึ้นไหนเนี่ยพี่တော့นบีก็5ขึ้นไหนเนาะสู้5ก็ยังยีไล่เนาะติเนี่ย5เนี่ยคนเนี่ยขึ้นหละสู้တော့ဒီชื่อก็คลุก็ဒီคลุเนาะตาเปียมาဒီဘက်ก็หาจ้ะတော့1ဖြင့်ဖြင့်မယ်1မဖြင့်ကြီးကဘယ်မှာရှိနေနိုင်လဲဆို9မှာရှိနိုင်တယ်ပြီးတော့7မှာရှိနေတယ်โอเคเนาะဒါကလုတ်လေးအတွက်ဆိုတော့ကလုတ်9အတွက်ဆက်ပြီးကျွန်တော်ရေးမယ်ကလုတ်က9เนาะ9ကိုနှိပ်တဲ့ခါမှာကြီးရှိနိုင်တဲ့နေရာကနှစ်မှာရှိနိုင်တယ်ပြီးတော့နှစ်မှာရှိရှိမယ်เนาะဆိုတော့ဒီရှေ့ကဟာတော့5 5 5လေးနေရာရှိနေလား copy paste ဒီငါးနော်ငါးဆက်တော့ okay 2မှာရှိရှိမယ်2မှာမရှိရင်ဒါက5ဆိုတော့ b က4နေရာမှာလည်းရှိနေတယ်6မှာလည်းရှိနေဟုတ်နော် 6 မှာလည်းရှိနေတယ်ပြီးတော့အောက်က8မှာလည်းရှိဟုတ်နော်ဆိုတော့ပပတ်လေး4နေရာရှိရ6ရနော်5 6 7 8ဟုတ်တယ်6ရပြီးတော့2ရနော်ထက်က2ပေါ်တက်တဲ့5ရပေါ်တက်တဲ့1ရ2ရနော်4ရ6ရ7ရမှာရှိတယ်ဆိုရင်6 6ကိုတွားရအောင်6ကโอเคနော်ပထမကလုပ်ဒီအားလုံးကို6တို့အရင်ချိန်နေနော်6 6 okay 6ရဲ့ပတ်လည်မှာဘာရှိမလဲ5ရှိနိုင်တယ်5ရယ်ဘီက5ရယ်ပေါ်က3ရယ်3ရယ်အောက်က8အော်9နော် sorry ဆက်ဒီ3ခုရှိဆိုတော့နော်လဲလို့ရတဲ့နေရာ3ခုရှိပါတယ်5เนาะ6ဆိုရင်8တက်တဲ့5ရယ်အပေါ်တက်တဲ့3ရယ်เนาะအောက်ဆုံး9ရယ်ဆိုရှိဆိုတော့7ကိုပြန်ကြည့်မယ်7ကိုနှိပ်တဲ့ခါမှာကျွန်တော်တို့အပေါ်တက်တဲ့เนาะ4ရယ်เนาะဒါ7နေเนาะ7 7 7เนาะအပေါ်တက်တဲ့4ရယ်ဘေးတိုက်8ရယ်နော်နှစ်ခုပဲတူမှာ possibility swap နော် possible swap ကနှစ်ခုပဲရှိနေဆိုရင်ဘေးတိုက်8အပေါ်တက်တဲ့4 okay so 8ကိုပြန်သွားမယ်နော် 8 position 8 club 8မှာကနော် pattern 8အတွက်ကြတော့ကြီးရှိမဲ့နေရာတွေက8ကအပေါ်တက်တဲ့5နော် 5အဲ့8ပေါ်တဲ့တဲ့က5 b က7 not to shit 7 ya 9 ya 7 8 7နဲ့ချိန်လို့ရမယ် 5 နဲ့ချိန်လို့5 we are not cool to tell ဆိုတော့9 ya 9 ဖြစ်ဆိုရင်သူက8ရှိက7 8 5 8 7
ignite โอเคสุดยอดแต่คลุกชิคุเนาะคลุกน้องส่งคลุกตะคุชิดีเลยอะไรก็ปัตตานายจบจบปัตตานายก็ชีกีดีชีเนเนียก็เอกเย่6เย่นะเอกเย่9เย่เอกเย่สวอปลงนะพี่รอ6ก็อปอตะเตะเนาะแต่ตัวชีก็สอปอตะเตะก็6 6เนาะ6นะก็9โอเคแล้วนี่ logic ก็တော့ด่าပါมั้ยเนาะตัว swap อดิก็တော့ swap เนี่ยอลุลุตัวอ่ะเนาะ so ကျွန်တော်တို့ဒါဆိုရင်တော့เนาะ error မရှိเนาะမှန်ပြီเนาะ key ကဒီကိုရောက်လာပြီဒါဆိုရင်ခုကျွန်တော်ငါးကိုနှိပ်လိုက်လို့ရှင်တစ်ရယ်ငါးရယ်ပဲနှိပ်ခွင့်ရှိရယ်เนาะဒီကိုနေဒီကိုပြန်ရောက်မယ်ဒီကိုပြန်ရောက်အခု9ကိုရောက်နေလို့ရှိရင်9တဲမှာကြီးဝင်လာမယ်ကြီးတဲဒီ9အပေါ်ရောက်တော့ဟုတ်ပြီနော်ဆိုကျွန်တော်ကြီးရဒီကိုရောက်လာပြီဆိုတော့ကျွန်တော်က4ကိုနေလို့ရှိရင်4ကိုနေလို့ရမယ်1ကိုနေလို့ရမယ်9ကိုနေလို့ရဟုတ်ပြီနော်ဆိုတော့ဒီမှာဆို4ကိုနေမယ်ဆိုတော့4ရဒီရောက်လာမယ်ကြီးရဒီခလဲဆိုဒီကြောင်နေလို့ရမယ်ဒီ4ကိုနေလို့ရမယ်ဒီဘက်ခလုတ်နေအောင်နော်ဒီ4ကိုပဲကြောင်နေရင်အလုံးမလို့ရဟုတ်ပြီနော်တော့အခုကြီးကဒီငါเนาะ pattern 5မှာ label အနေနဲ့ရောက်နေပြီဒါဆိုကျွန်တော်အောက်ကိုနှိပ်လိုက်လို့ရှင်ကြီးကဒီ shift နေရပါတော့အခု label က6ပဲအနေနဲ့ဟိုလဲလာဟုတ်ပြီနော် so ဒါပါပဲကျွန်တော်တို့เนาะဆိုရင် okay တော့အဲဆိုရင်နားမလည်တာရှင်းတော့ဒီကျွန်တော်ရဲ့ video ဒီ video ရဲ့အောက်မှာ comments ပေးလို့ရတယ်ဒါမှမဟုတ် chat box ကနေကျွန်တော်ကိုဒါရိုက်ပြန်များနိုင်ပါတယ်เนาะ lambda video upgrade version เนาะကျွန်တော်ဓာတ်ပုံနဲ့ Photoshop နဲ့ပိုင်းဖြတ်ပြီးတော့တကယ်ပဲလူတွေစိတ်ဝင်စားအောင်ဆော့လို့ရတဲ့ application တစ်ခုကို select ပြီးတော့ဆော့ပြတော့မှာဖြစ်ပါတယ် lambda video မှာပြန်ပြီးဆုံးအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်